ကရင်နီးပြည်နယ်ထဲမှာစကောက်စီတက်ကကရင်နီတော်လိုင်းရဲ့အင်အားစုတွေကိုချိန်မုံနိုင်ရေး2021နဲ့2022တုန်းကဆုံးရှုံးလိုက်ရတဲ့နယ်မြေတွေပြန်လည်ရရှိနိုင်ရေးအတွက်စစ်အင်အားတွေအလွန်ကျွံတုံးပြီးမြေပြင်ကရောဝဟင်ကနေပါထိုးစစ်ဆင်တိုက်ခိုက်နေပေမဲ့အလူးလဲကြဆုံပြီးနယ်မြေဆုံးရှုံးမှုတွေနဲ့ဆက်ပြီးရင်ဆိုင်နေရတယ်လို့ဆိုပါတယ်အောက်မေရတင်ဆက်ပေးထားပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ရေးပဋိပက္ခတွေကနှစ်နှစ်ကျော်သုံးနှစ်ထဲကိုရောက်လာတဲ့အခါကရနီပြည်နယ်ကအဓိကစစ်ရေးလှုပ်ရှားနေတဲ့စစ်ကောင်စီရဲ့အဆိုးဆုံးအရက်ဆက်ဆုံးဆိုပြီးတော့နာမည်ကြီးတဲ့တပ်မ66တပ်ကဖွဲ့စည်းပုံပြတ်သွားတဲ့အထိဖြစ်သွားခဲ့ရတယ်လို့ KNDF ရဲ့အတွင်းရေးမှူးနှစ်လည်းဖြစ်ဒုစစ်ဦးစီးချုပ်လည်းဖြစ်တဲ့မောင်ရပြောပါတယ်။အဲဒီ2023ဆလာတဲ့ချိန်မှာကတော့တော်တော်လေးသူတို့ရဲ့ဖွဲ့စည်းပုံတွေကပြတ်တယ်ကျွန်တော်တို့ကရနီမှာဆိုလို့ရှိရင်တော့ဒီတမ66ရဲ့တက်ရင်ချို့ဟာဖွဲ့စည်းပုံပြက်ပြီးတော့မှဟိုနောက်တန်းပြန်ရတဲ့အထိပေါ့နော်ပြန်လဲဖွဲ့စည်းရတဲ့အထိကိုဖြစ်ခဲ့တဲ့အခြေအနေတွေလည်းရှိတယ်ပေါ့သူတို့ရဲ့တက်ရင်မှုတွေအထိတေချေတဲ့ဟာမျိုးတွေအထိကျွန်တော်တို့ဟိုကြားသိရတယ်သူတို့ရှီကနေထွက်ပြေးလာတဲ့လူတွေရှီကနေဒီတင်းချက်လက်တွေကျွန်တော်တို့ရတာလည်းရှိတယ်ပေါ့နော်ကရနီပြည်နယ်ကလွိုက်ကောဒီမော့ဆိုပေါ်လက်ခဲဖာဆောင်နဲ့ချက်မိနယ်တောင်ပိုင်းပင်လောင်းဖဲခုံမြို့နယ်တွေထဲစစ်ကောင်စီတပ်ကစစ်မျက်နှာပြင်5ခုဖွင့်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုအခုနှစ်မတ်လကစပြီးလက်ရှိအချိန်ထိလှုပ်ဆောင်နေတာလို့ကရနီတော်လိုင်းရင်အားစုတာဝန်ရှိသူတွေကပြောပါတယ်ဒီမော့ဆိုမြို့နယ်အရှိဘက်ခြံကိုလွိုက်ကော်နဲ့ဘောလခဲမြို့နယ်တွေဘက်ကနေနှစ်ဖက်ညှက်ပြီးအပြင်းထန်ထိုးစစ်ဆင်နေတာလို့လဲဆိုပါရယ်2021ခုနှစ်နဲ့2022ခုနှစ်နှစ်တာကာလအတွင်းကရနီတော်လိုင်းရင်အားစုတွေကစစ်ကောင်စီရဲ့တပ်မ66တရင်ကိုအကောင်းဆုံးရင်ဆိုင်နိုင်ခဲ့တာကြောင့်အခုလိုမျိုးအနေအထားတွေကိုရောက်လာတာလို့ဆက်ပြောပါရယ်ဆရာနာသိမ့်ပြတဲ့နောက်နှစ်နှစ်ကျော်ကြာလာတဲ့အခါမှာတော့ကရနီပြည်နယ်ကနေမြေ60ရာခိုင်နှုန်းကိုကရနီတော်လိုင်းရင်အားစုတွေကထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီတပ်ကတော့မြို့တွင်းအနီးဝန်းကျင်က20ရာခိုင်နှုန်းကိုပဲထိန်းချုပ်ထားနိုင်တယ်လို့ KNDF ရဲ့ဥက္ကဋ္ဌလည်းဖြစ်ကရနီပြည်နယ်အုပ်ချုပ်ရေးကောင်စီရဲ့ဒုဥက္ကဋ္ဌလည်းဖြစ်တဲ့ခွန်ပီထူးကပြောပါရယ်ကျွန်တော်တို့ကမြေရဲ့60ရာခိုင်နှုန်းကိုထိန်းချုပ်ထားတဲ့ဟာပေါ့နော်စစ်ကောင်စီကမြို့သွင်းပေါ့နော်မြို့သွင်းဆိုတာကဒီမြို့သွင်းမှာကျွန်တော်တိုက်ပွဲတက်လိုက်ရင်မြို့ကအရင်ပြက်စီးသွားတော့ပေါ့နော်ကျွန်တော်တို့အခုဆိုရင်ဒီမြို့မှာပြုစုမြို့မှာတိုက်ခဲ့တဲ့အတွက်အာမြို့ကဟိုဘယ်ကမလဲဒီပြက်စီးလူနေပါပေါ့နော်ဖြစ်သွားတယ်အေးဒီဝိုးတွေလောင်နေတဲ့အတွက်ပေါ့နော်ကျွန်တော်အဲ့ဒါခြံထားလိုက်တဲ့ချိန်မှာစစ်ကောင်စီကသူရဲ့ skin scan လေးနဲ့ပေါ့နော်မြို့ဝိုင်းပြီးမှပေါ့နော်မြို့ကအပြုတ်မှနေတဲ့အတွက်ပေါ့နော်အဲ့ဒီမှာ20ခန်းအေရီယာတွေကသူတို့ကထိန်းချုပ်နေတော့ပဲဖြစ်တယ်ပေါ့နော်ပြီးရင်တော့ကျန်တဲ့20ခန်းတော့မြေတွေကတော့ကျွန်တော်စစ်မြေဖြစ်တဲ့နေရာပေါ့နော်ဘယ်သူမှလည်းနေလို့မရဘူးဘယ်သူမှလည်းမထိန်းချုပ်ဘူးပေါ့နော်စစ်တပ်ကတိုက်ပွဲတွေထဲမှာသူတို့ဘက်ကအထိနာလာတဲ့အခါသူတို့ထိုးစစ်ဆင်နေတဲ့မြို့နယ်တွေဖြစ်တဲ့ပင်လောင်းဖဲခုံလွိုက်ကောဒမော့ဆိုဘောလခဲမြို့နယ်တွေတဲကပြည်သူတွေရဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးနေကြတယ်လို့လက်နက်ကြီးတွေနဲ့လည်းရန်တမ်းပစ်ခတ်တာမျိုးတိုက်လေရင်တွေစစ်ရဟတ်ရင်တွေနဲ့ပါတိုက်ခိုက်တာတွေကိုပြင်းပြင်းထန်ထန်လှုပ်လာတယ်လို့ဒေသခံတွေကပြောပါတယ်